ကဲအားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ Adobe After Effects မှာtext 3D text design နဲ့ပတ်သက်ပြီးတော့ရှင်းပြပေးတော့မှာဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးနိုင်ပါတယ်ကဲဒါဆိုရင်တော့ Adobe After Effects ကိုတော့တဲ့အခါမှာကျွန်တော်တို့အလုပ်လုပ်မှာမလို့ new composition တစ်ခုစပြီးတော့ယူပေးရမှာဖြစ်ပါတယ် new composition ကိုနှိပ်လိုက်ပါ new composition မှာဆိုရင်နှိပ်လိုက်တာနဲ့ composition setting ကြားလာမှာဖြစ်ပါတယ်ဒီနေရာမှာဆိုရင်မိမိကြိုက်တဲ့နာမည်ကိုပေးလို့ရပါတယ် 3D text 3D text ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်မယ်ပေးပြီးရင်ဒီမှာရှိတဲ့ setting အတိုင်းကိုsecond ကကြတော့8 second ပဲထားမယ်ပေါ့နော်8 second 28 frame ပေါ့နော်ပြီးရင်တော့ okay နှိပ်ပါမယ်ဒါကြတော့ composition တစ်ခုယူလိုက်ဖြစ်ပါဒီ composition ထဲမှာစာရေးမှာပေါ့နော်စာရေးမယ်ဆိုရင် Adobe After Effects မှာ Control T ကိုနှိပ်လိုက်ပါ Control T ကိုနှိပ်လိုက်တဲ့အခါမှာဒီနေရာရောက်တော့မယ်နော်ပြီးရင် click တစ်ချက်ချပါနော်အဲ့နေရာမှာကျွန်တော်တို့ကMITDC ပေါ့နော် Control A လုပ်မယ်ဒီနေရာမှာဘာဖြစ်နေပါစေမိမိလိုချင်တဲ့ font ကိုဒီနေရာမှာရိုက်ထည့်ပေးရမှာဖြစ်ပါတယ် time newsroom ပေါ့နော်ကဲဒါဆိုရင်တော့ဒီနေရာမှာ MITDC ဆိုပြီးတော့ရရှိလာဖြစ်ပါတယ်ဒီအခုဆိုရင်တော့အပေါ်ရှင်းပြမျောလေးဖြစ်နေတယ်ဆိုရင်ကျွန်တော်တို့စာတွေမိမိစတိုင်းကြားပြင်ကျင်နေဆိုရင်ဒီ character မှာပြင်ပေးရမှာဖြစ်ပါတယ်အကယ်၍ character ပဲနေဟာမပေါ်နေဘူးဆိုရင်တော့ကျွန်တော် window ကိုသွားမှာဖြစ်ပါတယ် window ကိုသွား window ကနေပြီးတော့ character keyboard ပေါ်ဆိုရင် control 6ကိုနှိပ်လို့ရပါတယ်ဒါဆိုရင်တော့ character ဆိုတဲ့ dialog box လေးကြာလာဖြစ်ပါတယ် character ဆိုတဲ့ panel လေးကြာလာဖြစ်ပါတယ်အဲ့ဒီ character panel ထဲမှာကျွန်တော်တို့ကနေပြီးတော့ဒီနေရာမှာ100ထားမယ်အဲ့လိုဆိုရင်ပုံမှန်အရှည်မြင့်ဖြစ်သွားမှာပေါ့နော်အကယ်၍100ကိုနည်းနည်းတက်မှဆိုရင်ရှင်းမြင့်မြော်ရေးဆိုကြည့်လို့မကောင်းဘူးအဲ့ဒါကြောင့်မလို့ပုံမှန် 100% ထားပေးရတာပေါ့နော်ကဲဒါဆိုရင်ဒီနေထားရလာပြီကျွန်တော်ဒီစာသားကိုအလေးစင်တာရွှေ့မယ်ပေါ့နော်အခုဆိုရင်တော့ဘေးမှာရအောင်လေအဲ့ခါကျရင်ကျွန်တော်အလေးစင်တာရွှေ့ဖို့အတွက် window ကနေပြီးတော့ align မှာဆိုရင် align horizontally align vertically နှိပ်လိုက်တာနဲ့သူကအလေးစင်တာကိုရောက်ရှိသွားမှာဖြစ်ပါတယ်ဒီလိုမျိုးအနီရောင်ဘားတဲ့လေးပေါ်နေတယ်ဆိုတာကြတော့ caps lock ပွင့်နေတဲ့အတွက်ဖြစ်ပါတယ် keyboard ပေါ်က caps lock key ကိုနှိပ်လိုက်လို့ရှိရင်ပြောင်းသွားပြီဖြစ်ပါတယ်မိမိလိုချင်တဲ့ font color text color လေးတွေကိုကျွန်တော်ကပြောင်းပေးလို့ရပါတယ်เนาะအနေနဲ့ဒီနေရာမှာအနီရောင်လေးထားမယ်ပေါ့နော်ကဲဒါဆိုရင်တော့အခုဒီ MITDC ဆိုတဲ့ဒီအနီရောင် text စာသားကိုကျွန်တော်တို့က stroke ထည့်ရှင်နေဆိုရင်တော့ stroke ဆိုတာကိုရွေးပေးရမှာဖြစ်ပါတယ်ဒီနေရာမှာဆိုရင် fill over stroke ရှိရင်အဲ stroke မှာ2ထားမယ်ပေါ့နော်လက်ရှိကတော့2ရှိရင်လည်းအဲ့ဒီ2ကိုကျွန်တော်တို့က5အနေနဲ့ထားမယ်ပေါ့နော်ပြီးရင် enter ခေါက်မယ်နော်ဒါကြတော့ text အနီရောင်ကိုအဖြူရောင်စာသားလေးကွက်ထားတာဖြစ်ပါတယ်အကယ်၍ဒီ text color ကိုတချို့အခုမှလေးလာတဲ့လူတွေကြတော့ဒီ text color အနီရောင်ပေါ့နော်အဲ့ဒီအနီရောင်ကိုပြောင်းလို့မရဘူးလားရပါတယ်အဲ့လို့ဆိုရင်ဒီfake color ကိုတစ်ချက်နိုင်မယ်အနီရောင်အစားကျွန်တော်အပြာရောင်ကဲဒါဆိုရင်တော့မိမိကြိုက်တဲ့ color လေးတွေပြောင်းလို့ရဖြစ်ပါတယ်နော်ကဲဒါဆိုရင်ကျွန်တော်တို့ကဒီစာသားတွေကိုအဖက်လေးတွေသုံးမယ်ပေါ့နော်အဖက်လေးတွေသုံးပြီးတော့အလုပ်လုပ်မယ်အလုပ်လုပ်တဲ့အခါမှာဒီမှာမိမိကိုယ်တိုင်ပြင်စရာမလိုဘဲနဲ့ဒီနေရာမှာပေါ့နော်animation preset ဆိုတဲ့နေရာမှာ text ဆိုတာရှိပါတယ်ဒီ text ကိုဝင်လိုက်မှာပေါ့နော် text ကိုဝင်လိုက်တဲ့အခါမှာ text မှာတစ်ခါပြီးရင်အဲ့ text နဲ့ပတ်သက်တဲ့ဟာတွေကတော့အများကြီးရှိတယ်အဲ့ဒီထဲက 3D text ကိုပြပြတော့မယ်နော် 3D text ကလည်းအများကြီးရှိတာပေါ့နော်အများကြီးဆိုရင်အများကြီးပေါ့ဟိုဒီ Adobe After Effects က effect တွေနဲ့ဖန်တီးထားတဲ့ software တစ်ခုဆိုတော့အကုန်လုံးက effect တွေကြီးပဲပေါ့နော်အဲ့လိုမျိုး effect တွေနဲ့ကျွန်တော်တို့ကိုမြန်ဆန် animation လေးတွေလုပ်ပေးတယ်လှလှပပ animation လေးတွေဆွဲဆောင်မှုကောင်းတဲ့ animation လေးတွေလုပ်ပေးတဲ့ software တစ်ခုဖြစ်ပါတယ်အရန်ကိုလူသုံးများတဲ့ software ပေါ့နော်ကမ္ဘာမှာဆိုရင်လူသုံးအများဆုံးလို့ပြောလို့ရတဲ့ software ပေါ့နော်လူသုံးများတယ်ဆိုရင်လူတိုင်းသုံးတာတော့မဟုတ်ဘူးပေါ့နော်ဒီ software ကို video လောကသားတွေကနေပြီးတော့ video လောကသားတိုင်းသုံးရတာပေါ့နော်ဥပမာ Hollywood ဇာတ်ကားတွေဖန်တီးတဲ့ editor တွေ motion graphic designer တွေ
Adobe After Effects software ကိုတော်တော်များများသုံးကြတာပေါ့နော်ဒီလိုပဲ Bollywood လောကသားရောနောက်ပြီးတော့ Hollywood ရုပ်ရှင်လောကသားတွေရောပေါ့နော်မြန်မာနိုင်ငံမှာလည်းတော်တော်လေးအခုနောက်ပိုင်းမှာအသုံးပြုလာရတာကိုတွေ့ရပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ 3D text ကိုဝင်လိုက်တာပေါ့နော် 3D text ကိုဝင်လိုက်တဲ့အခါမှာကျွန်တော်ဒီ 3D visit ဆိုတဲ့ကနေပြီးတော့စပြီးတော့တစ်ခုချင်းကိုလိုက်ပြီးတော့ထည့်ပြပေးတော့မှာဖြစ်ပါတယ် 3D visit position z cascade ဆိုတဲ့ဟာလေးကိုထည့်လိုက်မယ်နော်ကဲဒါဆိုရင်တော့အခုလိုမျိုးဖြစ်တော့မယ် play ကြည့်လိုက်ပေါ့နော် play တဲ့အခါမှာအရန်လန်းတဲ့ဟာလေးပေါ့နော်ဒီလိုမျိုးတွေကြိုက်ပါတယ်အဲ့လိုမျိုးဆိုရင်အများကြီးပေါ့နော်ဒီတချို့လူတွေကြတော့ဒီ 3D test ကိုမသိကြဘူးပေါ့နော်မသိတော့ဘယ်လိုဖြစ်လဲဆိုတော့သူကမတုံးဖြစ်ကြဘူးပေါ့နော်ပြောပြပေးမယ်လို့လည်းမရှိဘူးမြန်မာတင်ခင်းစာတွေလည်းတော်တော်ရှားပါတယ် Adobe After Effects နဲ့နေပြီးတော့ပေါ့နော်ကဲဒါဆိုရင်တော့ဒီ Adobe After Effects အခုဆိုရင်တော့ကျွန်တော်ကဒီ2020ပေါ့နော်2021 version နဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြနေတာပေါ့နော်ကဲတခြား version အနည်းတွေကိုလည်းလေ့လာလို့ရပါတယ် Adobe After Effects နဲ့ပတ်သက်လာလို့ရှိရင်ကျွန်တော်ကဒီ MITDC ဆိုတဲ့ကွန်ပျူတာသင်တဲ့ပေါ့နော် MITDC ကဲဒါဆိုရင်ဒီ MITDC ကွန်ပျူတာသင်တဲ့ဆိုတဲ့ YouTube channel မှာတွားပြီးတော့လေ့လာလို့ရပါတယ်ဒီ playlist ဆိုတဲ့နေရာလေးဝင်လိုက်နော်playlist မှာဆိုရင်ဒီ Adobe After Effects နဲ့ပတ်သက်ပြီးတော့ပေါ့နော်ဗားတယ်ရှိမလဲဆိုတော့ Adobe After Effects lesson တင်မှာဆိုရင် Adobe After Effects CC 2015ရှိမယ်ပြီးရင် Adobe After Effects CC 2020ရှိမယ်ပေါ့နော်လောဆယ်ဒီထင်မှာတော့သူကနှစ်ခုရှိတယ် Adobe After Effects CC 2015မှာAdobe After Effects ဒီမှာ CC 2015ပေါ့နော် CC 2015ဒီမှာဆိုရင် CC 2020ပေါ့နော်ပြီးရင်ဒီမှာဆိုရင် After Effects CC 2021ပေါ့နော်ဒီဘက်မှာရှိသလိုဒီဘက် YouTube channel မှာလည်းလာပြီးတော့လေ့လာလို့ရတယ်ပေါ့နော်ဒီဘက် YouTube channel မှာဆိုရင်ဒါဆိုရင် Adobe After Effects သင်ခန်းစာလေးတွေပေါ့နော်အကုန်လုံးမြန်မာလို့ရှင်းပြထားပါတယ် Adobe After Effects နဲ့ပတ်သက်ပြီးတော့သင်ခန်းစာတွေကအများကြီးထွက်တဲ့အတွက်ပေါ့နော်တော်တော်လေးကိုစူးစမ်းပြီးတော့လေ့လာသင်ယူရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ Adobe After Effects ကိုပြင်ဝင်လိုက်မယ်ဒီလိုမျိုးပုံစံမျိုးလေးတွေပေါ့ကိုကအချိန်ကြာကြီးပေးပြီးတော့အလုပ်လုပ်နေမယ်ဆိုရင်တော့ရတာပေါ့နော်ကျွန်တော်တို့ဒီနေရာလေးမှာဒီလိုမျိုးအချိန်ကြာကြီးဒီလိုမျိုးဖန်တီးမယ်ဆိုရင်လည်းရတယ်ဒါပေမဲ့ကျွန်တော်အဲ့ဒီအစားပေါ့နော်ကျွန်တော်ကတည်တံ့ကြီးမဖန်တီးတော့ဘူးပေါ့နော်ကိုဒီကနေပြီးတော့ယူသုံးလိုက်အောင်ပဲပေါ့အလွယ်ပေါ့နော်ဒီဘက်မှာဆိုရင် effect တွေအများကြီးပါတဲ့အခါကျတော့ကျွန်တော်ကဝင်ရှင်းရတော့မလို့တော့သူကလည်းသူကတော့ auto လှပြီးသားဖြစ်နေauto လှပြီးသားဖြစ်နေတာအရင်ကလည်းကြည့်လို့ကောင်းတာပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒီဟာကိုဖြတ်ရှင်တယ်ဆိုရင်တော့ကျွန်တော်တို့ဒီနေရာမှာရှိလဲဆိုတော့ဒီကောင်လေးနေလိုက်မယ်နော်ဒါဆန်မရှိတော့ဘူးနော် 3D စာသားမရှိတော့ဘူးနော် keyboard ပေါ် F4 ဝင်နေလိုက်ဒါလေးကိုဖြုတ်လိုက်တဲ့အခါမှာကျတော့မရှိတော့နော်အဲ့ဒါကြတော့ကျွန်တော် keyboard ပေါ် U ကိုနေလိုက်တယ်ဒါကကြတော့အဖက်ကိုဖြုတ်ထုတ်လိုက်တာပေါ့နော်ကျွန်တော်အဲ့ဒီအဖက်ကမရှိတော့ကျွန်တော်နောက်အဖက်တစ်ခုသုံးမယ်ဆိုရင်ဒီtypian ပေါ့နော် 3D visit position z typian အဖက်ကိုထည့်မယ်ဒါဆိုရင်ကျွန်တော်တို့ကဒီလိုမျိုးပေါ်လာမယ်အဖက်ထည့်လိုက်တာနဲ့ဒီလိုမျိုး 3D တုံးလေးနှစ်တုံးပေါ်လာမယ်အဲ့နေရာမှာဒါမျိုးဆိုရင်လည်းပုံစံလေးတစ်မျိုးဖြစ်တော့အရင်ကြည့်လို့ကောင်းတယ်အဲ့လိုဆိုရင်သူ့ကိုဖြတ်မယ်ဆိုရင်ကျွန်တော်ကဒီကောင်လေးကိုနှိပ်လိုက်တာပေါ့နော်ဒါဆိုရင်သူကဒီဘက်မှာ 3D ဖြုတ်လိုက်တဲ့အတွက်နောက်ထပ်အလုပ်တစ်ခုကကျန်နေသေးတယ်အဲ့ဒါကိုဖြုတ်ချင်တယ်ဆိုရင် keyboard ပေါ် U ကိုနှိပ်မယ်ဒီနေရာမှာ start ဆိုတဲ့အားလေးနှိပ်လိုက်တာနော်ဒါဆိုရင်မရှိတော့ဘူး save လုပ်လိုက်ကဲဒါဆိုရင်အများကြီးရှိပါတယ်ဒီဘက်မှာဆိုရင်
အများကြီးရှိတာပေါ့နော်အမှအဲ့ထဲကမိမိကိုစိတ်ကြိုက်ပေါ့နော်စိတ်ကြိုက်ယူသုံးလို့ရပါတယ်ဒီနေရာမှာဆိုရင် 3D pixel rotate x cascade ဆိုတဲ့ဟာလေးကိုထည့်လိုက်မယ် play ကြည့်လိုက်ပေါ့နော် play ကြည့်လိုက်တဲ့အခါမှာတော့ဒီလိုမျိုးလေးနော်အရန်လန်းပါတယ်နော်ကတူကိုလည်းဒီလိုပဲဖြောင်းမယ်ဆိုရင်ကျွန်တော်တို့ဒီ 3D ဖြောင်းမယ်ပြီးရင်တော့ဒီ U ကိုနှိပ်မယ် U ကိုနှိပ်ပြီးတော့ဒါလေးတွေကိုဖြုတ်လိုက်ရင်လည်းရတယ်ဒီကနေပြီးတော့ဖြောက်လိုက်ရင်လည်းရတယ်ဒါဆိုရင်တော့မရှိတော့နော်နောက်ထပ်အဲ့ဒီမှာ flying down and import ဆိုတဲ့ဟာလေးကိုထည့်ကြည့်လိုက်မယ်အများကြီးပေါ့နော် play ကြည့်ပါမယ်ဒါမျိုးလေးတွေပေါ့နော် save လုပ်မယ်ကြိုက်တယ်ဆိုရင်မကြိုက်ဘူးဆိုရင် control Z နဲ့ပြန်ဆုပ်မယ်ပြီးရင်ကျွန်တော် line zoom in ဆိုတဲ့ဟာလေးကိုထည့်ကြည့်မယ် play လိုက်မယ် play တဲ့အခါမှာ line zoom in ဒါမျိုးလေးဒါမျိုးလေးပေါ့နော်သူကတော့ automatic ဒီ software ကနေပြီးတော့ပြင်ထားတဲ့ဟာလေးတွေဖြစ်ပါတယ်နော်ကဲအဲ့နေရာမှာကျွန်တော်တို့ကနေပြီးတော့ rain down words and color ဆိုတဲ့ဟာလေးကိုထည့်မယ်ဆိုရင်ဒီကောင်လေးကို z back ဆုပ်လိုက်မယ်နော်ပြီးရင် rain down words and color ဆိုတဲ့ဟာလေးကိုထည့်မယ်ပြီးရင်တော့ play မယ် play တဲ့ဒါမျိုးလေးတွေပေါ့ဒါဆိုရင် color ပုံစံလေးတွေပေါ့နော်play ကြည့်မယ်ဒါမျိုးလေးတွေပေါ့နော်အရင်လမ်းပါတယ်ကိုတိုင်းဖန်တီးနေမယ်ဆိုရင်ကြာနေအောင်မယ်ကျွန်တော်အဖက်လေးတစ်ခုဆွဲထည့်လိုက်အောင်ပဲ Adobe After Effects ထဲမှာမိကြားအောင်ပေါ့နော်သူကလုပ်ပေးထားတာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီအများကြီးရှိတာပေါ့နော်ဒါတွေအကုန်လုံးကိုရှင်းပြနေမယ်ဆိုရင်လည်းဗီဒီယိုကအရင်ရှည်တော့မှာမလို့ပေါ့နော်ကျွန်တော်ဒီသင်ခန်းစာကိုဒီမှာပဲရလိုက်ပါမယ်ကဲဒါဆိုရင်တော့တချို့ညီငယ်လေးတွေညီမငယ်လေးတွေမေးထားတဲ့သင်ခန်းစာရတော့ Adobe After Effects ထဲမှာ 3D text လေးတွေကိုဘယ်လိုမျိုးဖန်တီးမလဲဆိုတဲ့သင်ခန်းစာအကြောင်းအရာကိုကျွန်တော်ဒီဗီဒီယိုနဲ့ရှင်းပြရတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ဗီဒီယိုသင်ခန်းစာ file လေးတွေကိုကြိုက်နှစ်သက်ဆိုရင်လည်း like and share လေးဖြင့်အားပေးနိုင်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်ဒီနေရာမှာပေါ့နော်အနီရောင် subscribe လေးကိုနှိပ်ခဲ့ပါနော်subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ခဲ့ပေးပါနော်subscribe ဘေးနားကnotification bell လေးကိုလည်း all ကိုနှိပ်ထားပေးခဲ့ပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာ file မှာပြန်လည်ဆုံတွေ့ရပါမယ်ခင်ဗျာ